ဂိမ်းပွဲတစ်ပွဲမှာစာပို့ပြီးအာချောင်တက်တဲ့ကောင်လေးတွေပါလိုက်အဲ့ဒီပွဲကအရန်ကိုဆော့လို့ကောင်းတာဒီပွဲမှာကတော့အာရန်ချောင်တဲ့ကောင်လေးကတော့မကတိတာလေးပေါ့အမေသူတို့ဘက်ကလည်းကိုအမြင်ကက်တဲ့ဂျေဂျလာလေးရတယ်ပါလာသေးတယ်ဗျရတဲ့ဂျန်ဂယ်လာလေးရတယ်မောင်လင်းလေးပါဒီပွဲမှာလည်းကိုကတော့ထုံးစံတိုင်းပဲရရလေးကိုပဲကင်ထားတာပေါ့နော်ဒီတစ်ခေါက်ကတော့အေးဘလင်းကပေါ်လိမ့်မှာဆိုတော့လူဘတ်နာဗလေးသေးသေးကိုရင်စားရတာပေါ့ပြီးရင်တော့ဂိုးလင်းလေးကိုစင်းပြီးတော့ဂမ်းမယ်ပေါ့ဗျာဒီလိုနဲ့ကိုကအောင်လန်းနာဗလေးသေးသေးတစ်ခုကိုစားနေတဲ့ချိန်အမေမဝမ်လေးကလင်းကိုတယောက်တည်းအသက်ကုန်နေရှင်းနေတာဗျလင်းဂရီလေးတွေကလည်းရှိတယ်ဆိုတော့အဲ့ဒီကလည်းမသုံးချင်သေးဘူးလေအဲ့ဒါနဲ့ဝမ်လေးဟိုလုတ်ဒီလုံးနဲ့အချိန်လေးတစ်ခုကိုစောင့်နေတာပေါ့လင်းဂရီတွေကလည်းကုန်ကားနေဖြစ်ပြီးဆိုတော့ဝမ်လေးကိုအဲ့ဒီပိုင်းချလိုက်တော့ဝမ်လေးတစ်ကောင်တော့ကေးတတရရလိုက်တာပေါ့အမေဒီလိုနဲ့မောင်လင်းလေးကလည်း right down ကိုရောက်လာတာဗျာမောင်လင်းလေးရဲ့အဲ့ဒီကနေ schedule နဲ့အလှလေးရှောင်ပြသွားတာလေးရတော့တကယ်လှပါတယ်အလဲဒီလိုနဲ့ကိုရီးယားပထမအဦးဆုံးပေါ်နေပြီဖြစ်တဲ့လေကလေးကိုကေးနေတော့ဘေးနားမှာလည်းမရောက်မလဲနဲ့မောင်မင်းစင်သားလေးကလည်းရောက်လာတာဆိုတော့အဲ့ဒီလေးကိုသုံးပြီးတော့ပဲလေကလေးကိုရအောင်ယူထားလိုက်တာပေါ့အဲ့ဒီကလည်းသုံးပြီးပြီဆိုတော့ဗဒရလည်းစောင့်ဝင်လို့မရဘူးဆိုတော့ကိုစားရမယ့် blue bell လေးစီကိုပဲပြန်လာခဲလိုက်တာပေါ့အဲ့ဒါနဲ့မလေးမလဲရှင်းနေတာတွေ့တယ်မကတီတာလေးကိုတွေ့ပြန်တော့လေပူရာလေးတို့နဲ့ဝိုင်းပြီးတော့အနိုင်ကျင့်လိုက်တော့အမေဂျေဂျရာလေးကဝင်ခွတာကိုကလည်းအဲ့ဒီတွေပါလေပိုင်းချတယ်ဆိုတော့ကတီတာလေးကလည်းပျောက်သွားတယ်ဂျေဂျရာလေးကိုရမလားဆိုတော့လောက်လာဂျေဂျရာလေးကလည်းမရဘူးဆိုတော့ဒီပဒဲမှာတော့ကိုကတော့ acid လေးပဲရလိုက်တာပေါ့စာဖို့ပြီးအားချောင်ချက်ကတော့မင်းအဲ့မှာပဲကြည့်ကောနဲ့ကတီတာနဲ့ပွဲကိုဖြစ်နေတာဗျာကိုဒီဘက်ကဂေါ်လေးကပြန်ပို့လိုက် enemy ဘက်ကကတီတာလေးကပို့လိုက်နေသူတို့ဟာနေသူတို့ကတော့ဟုတ်နေတာပဲအဲ့ဒါနဲ့လက်ဝက်သမားလေးကလည်းရှေ့မှာဗဒဲရဖြစ်နေတယ်ဆိုတော့ကိုကလည်းဝင်ပြီးတော့ AD လေးပါလေးပိုင်းချပေးလိုက်တော့ဒီဗဒဲမှာတော့မောင်လင်းလေးကိုရလိုက်တယ်ဆိုပေမဲ့ AD ပြီးတာနဲ့မင်းဆက်သား AD တဲ့မှာဆိုတော့လေကိုကတော့ဟီရိုကီပြန်ပြီးတော့ပေးလိုက်ရတာပေါ့ဒီဗဒဲမှာတော့လေတန်မလို့နဲ့မတန်ဘူးဖြစ်သွားတယ်လို့တော့ထင်ရတာပဲဒီလိုနဲ့ကိုဒီဘက်ကကောင်လေးတွေက enemy rapper နာမှာဗဒဲရသွားပြီးတော့ဖြစ်နေကြပြီအဲ့ဒါနဲ့ကိုကလည်းနောက်ကနေသွားပြီးတော့ခူပရာကြီးရိုက်ထားတဲ့ဂျားတွေကနေ AD လေးပါလေးပိုင်းချလိုက်တော့ကတီလာလေးတကောင်တော့ရလိုက်တာပေါ့ရတဲ့ခူပရာကြီးကလည်းဝမ်လေးကိုရလိုက်တယ်ဆိုတော့ဒီဗဒဲလေးကတော့ပြန်ပြီးတော့တန်သွားတယ်ပေါ့ဗျာကိုကဘလူးဘက်လေးစားပြီးနေတော့ရှိသေးတယ်ကိုဒီဘက်ကကောင်လေးရတဲ့ enemy rapper နာမှာဗဒဲလေးကဆက်ပြီးဖြစ်နေကြပြန်ပြီစစီသွေးလေးဖြစ်နေတဲ့မောင်ကိုလေးကိုအင်ဂျယ်လာနဲ့မောင်လင်းလေးကလိုက်ပြီးတော့လုံနေကြတာအဲ့ဒါနဲ့ကိုကလည်းလန်တဝက်ကနေဖြတ်ပြီးတော့အင်ဂျယ်လာလေးကိုပဲ share ထည့် AD လေးပိုင်းချလိုက်တော့အင်ဂျယ်လာလေးတကောင်ကိုရလိုက်တာပေါ့ဒီကြားထဲမောင်လင်းလေးကလည်းစစီသွေးလေးနဲ့နားမှာဆိုတော့လင်းလေးကိုပါဆက်တက်လိုက်တော့ဒီဘက်မှာရရလေးကတပယ်ကြီးရလိုက်တယ်ဆိုတော့ recall လေးပါလေးပြပြီးတော့လေတိုက်ခဲလိုက်တာပေါ့ enemy ဘက်ကကောင်လေးတွေကလည်းဝှက်ရောက်ဖြစ်နေကြတယ်ဆိုတော့သူတို့ကိုရလို့ရညာချိုးနေတာပေါ့ right တိုင်းပြန်ထွက်လာတဲ့မင်းစင်သားလေးကိုခရူရာလေးကထောက်ပေးထားတယ်ဆိုတော့ကိုကလည်း AD လေးကိုအသိလေးပိုင်းလိုက်တော့မင်းစင်သားလေးတကောင်တော့ရလိုက်တာပေါ့ဒါပေမဲ့လည်းကိုရီဘက်ကခရူရာကြီးကတော့သူတို့ရဲ့ဒမ်းမိန်နေတော့ဟီရိုကီပြန်ပေးလိုက်ရတယ်ဆိုတော့ဘာပဲပြောပါတန်လေးလို့ပဲမှတ်လိုက်တော့မယ်အဲ့ဒါနဲ့ကိုကလည်းတလက်စာလေး enemy blue bell လေးပါဆယ်ထုတ်နေတဲ့အချိန်မောင်လင်းလေးကလည်း right တိုင်းကိုရောက်လာတာဗျာစကေးတူးလေးနဲ့ဟိုရှောင်းဒီရှောင်းလုပ်ပြီးတော့ကိုကလည်း AD လေးကိုပြန်ပိုင်းချလိုက်တော့ blue bell လေးရလည်းရတယ်ဆိုတော့ကိုကလည်းပြန်ဘက်လာတာပေါ့အမေမောင်လင်းလေးကပြန်ဝင်လာခြင်းနာကိုရဲ့စတန်လေးတစ်ချက်မိနေတယ်ဆိုတော့လေကိုကတော့ဝမ်းဟစ်အလှလေးကေးပြီးတော့ recall လေးပြပြီးတော့ထပ်ပြီးလေးတိုက်ခဲလိုက်တာပေါ့ဒီလိုနဲ့မမဝမ်လေးကလည်းအပေါ်လေးကိုအသေးအတန်ရှင်းနေတာတွေ့တယ်ဆိုတော့ကိုကလည်းခြုံထဲကနေပတ်သွားပြီးကတ်တိုးလေးလုံမယ်ဆိုပြီးသွားကမှာမောင်မင်းစေသားကြီးကကိုကိုချောင်းပြီးတော့လှုပ်ပါတယ်တဲ့ဗျာတော်သေးတာပေါ့ immortal လေးကလည်းခုနကမှရထားတဲ့ပြင်ခုပရာလေးကလည်း right time ပြန်ပြီးတော့ထောက်ထားပေးတယ်ဆိုတော့ AD လေးပိုင်းချလိုက်တယ်အမေသူကရေခဲတာဒါပေမဲ့လည်းမရပါဘူးမောင်မင်းစေသားလေးရဲ့အရာလေးကိုချောင်းလုံရင်မင်းအချောင်းကြီးပဲပြုတ်သွားမှာလက်ထဲကကင်ထားတဲ့လှမ်း enemy ဘက်ကကောင်လေးတွေကိုမလိမ့်မလှမ်းတွေ့နေရတယ်ဆိုတော့ကိုကလည်းခြုံထဲကနေပတ်သွားပြီးတော့နောက်ကနေစောင့်လုံမယ်ပေါ့ရှင်းမကိုရောက်လာလေကတီတာလေးကိုအပိုင်မဲဆိုပြီးချပါမယ်ဆိုကမှ share ကလည်းလွဲတယ်ပဲ AD သုံးလိုက်တော့လေမောင်မင်းစေသားကြီးက AD ပြန်ဖွင့်ထားပါတယ်တဲ့ဒါမျိုးကတော့ဘယ်လောက်မလဲဗျာရလေးတို့ကတော့ရှော့ပြီပေါ့အဲ့ဒါနဲ့ကိုရီဘက်ကတကောင်နဲ့ကြံခဲ့တယ်လက်ဝက်သမားလေးကလည်းလူပစားနေလေမောင်လင်းလေးကိုချောင်းပြီးထိုးတာဂျေဂျရာလေးက right တိုင်းခွာထားတယ်ဆိုတော့လင်းလေးကလည်းမရှော့ဘူးပေါ့အမေဒါပေမဲ့လည်းမောင်လင်းလေးလို့လေမရအဖွဲ့ကလည်းလဲမလို့နဲ့မလဲဘူးဗျာပကွီတိုလေးကိုကိပြီးတာနဲ့ကတီတာလေးကစီးမှန်ဆိုတော့ဘာများဖြစ်သွားတယ်လဲလို့ကိုရီဘက်ကလင်းခရီလေးရဲ့လက်ချက်နဲ့ enemy လေးရဲ့သရုံးကြီးကကျိုးသွားတယ်ဆိုတော့ enemy ဘက်ကလေရန်တိုက်တဲ့ကတီတာလေးကတော့ဂိမ်းကလည်းရှုံးတယ်ဒီကြားထဲလင်းခရီလေးရဲ့လက်ချက်နဲ့သရုံးကြီးကလည်းကျိုးသွားတယ်ဆိုတော့သူ့အတွက်ကတော့မရေနှစ်ခါနာဖြစ်တာပေါ့ဗျာဘာပဲပြောပါဒီဘက်မှာလည်းမင်းသားလေးတို့အဖွဲ့ကတော့ထုံးစံတိုင်းပဲတတရာပဲ easy win ပဲပေါ့အဆုံးထိကြည့်ပေးခဲ့တဲ့ချစ်ကလေးတွေတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာရရလေးရဲ့နောက်ထပ်ဗီဒီယိုလေးတွေမှာလည်းထပ်ပြီးတော့တွေ့ကြမယ်နော်အားလုံးကိုလည်းချစ်ပါတယ်ဗျာအပွား